Yangon Catholic Tanaka, Yano Dabar Pibare, Yaro, Father John Motu Cabare, Genodo Tainda Bounzo, Supamiro Mahmiti ရံမြတ်တာချင်းနဲ့အတူတကွလက်တွဲပြီးတဲ့နောက်ကျွန်တော်တို့တွေစစ်စီလုံးလုံးညညညညနဲ့အနာကက်ကောင်းဆုံးတော့အနာကက်စီကိုလှမ်းနိုင်ကြဖို့เนาะရှောက်လန်းသွားဖို့ရွယ်ပြီးတဲ့နောက်ကျွန်တော်တို့အားလုံးနဲ့အတူတပေးတဲ့တသားတဲ့ဖြစ်တဲ့အတိုင်းပြည်လုံးမှာရှိတဲ့ကျွန်တော်တို့တိုင်းသားညီကောင်မောင်နှမတွေနဲ့တပေးတသားတဲ့ဖြစ်တဲ့ဆိုတဲ့အကြောင်းဒီကနေ့ကျွန်တော်တို့ညီစံစွာဆုတောင်းရင်းဆက်ပြီး
My name is Sister Lucy. I'm going to go to the house. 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 I'm going to ကျွန်မနာမည်ထရီစာဝါရှိပါကျွန်မအင်းစိန်အားလာတာပါရှင်ခုဖြစ်နေတဲ့ဒီနိုင်ငံရေးပြဿနာမှာပေါ့နော်မြန်မာနိုင်ငံငြိမ်းချမ်းခြင်းရချင်တယ်အမှန်တရားစစ်မှန်တဲ့ဒီမိုကရေစီကိုရချင်ပါတယ်ပြီးတော့ကျွန်တော်တို့နိုင်ငံမှာဟိုဖန်ဆီးခံထားရတဲ့အကြီးကဲနိုင်ငံတော်အကြီးကဲတယောက်ချင်းစီတိုင်းကိုပြန်လွတ်စေချင်ပါတယ်ပြီးတော့ကျွန်တော်တို့နိုင်ငံကြီးအမြန်ပြန်ပြီးတော့ဟိုဒီမိုကရေစီရရှ
sen ba. Oh, oh, jago dah pilih ha, tu tu semua biar. Wanai le wanai, bawa dah le tu le, si le tu le, jauh si le pilih le. Tiang le pilih ni le, mami aku pilih le, bana, file le pilih bana, pidu le, yang tu kah biar bana, niapa elu mami aku keliru le. มีอยู่ผู้อยู่ที่อยู่เดียวทุกคนยังอยากจะมีอะไรแบบนั้นอะไรที่แบบยังเสียงมันก็ผิดเลยไอ้ทั้งหมดข้างหน้าพี่ชายก็พี่อารมณ์ชีก็จริงเนาะสิ่งที่ยังเนี่ยล่ะเลยสิ่งที่ยังวันนี้ล่ะวันนั้นตอนสิ่งมันก็ผิดเอาปะอุดิลพี่ยังก็เดี๋ยวมาลุพี่เนี่ยยังตอนเล่ทอดทอดเลยตอนเล่สิ่งมันก็ผิดเลยจริงเนาะตอนสุดจริงนะเนาะแล้วนั่นชาติจริงเนี่ยพ่อแม่อะไรไม่รู้เป็นเนี่ยก้าวมือสกัดทางเปลี่ยวเลยก้าวมือหินไหนเลยยังกี่สายมีอ
ကျွန်တော်ကဝေတော့မတန်းနာမရင်ကောပါခင်ဗျ။ခုနကပဲအထွက်နေပါ။ဟုတ်ချိန်တော့ဆိုရှင်ကျွန်တော်နားလည်ထားတာကတနက်ကနေမှအနိုင်ကျင့်နေလားထားတာ။အခုကျွန်တော်အားကိုရမယ်ကျွန်တော်စစ်တပ်ကိုရင်ကျွန်တော်အနိုင်ကျင့်တယ်ပြီးကျွန်တော်ခံစားနေရတယ်ခင်ဗျ။အဲ့တော့ကျွန်တော်ဒီစစ်အားလာတဲ့နောက်ကျွန်တော်လုံးဝကန့်ကွက်တယ်ရှုံချပါရခင်ဗျ။ကျွန်တော်ရဲ့ခေါင်းဆောင်တွေကျွန်တော်အမြင်ဆုံးပြန
ဖြစ်ပြနေတဲ့အရာတွေကတော့ကျွန်တော်တို့တာမန်အုံတော့ရှိတဲ့လူတူတော်မှစဉ်းစားလို့ရပါတယ်။ဒါပေဥစ္စာကတရားလဲ၊ဘေဥစ္စာကမတရားဘူးလဲ။ဘေဥစ္စာကဓမ္မလဲ၊ဘေဥစ္စာကအတ္တမလဲဆိုတာကိုကျွန်တော်တို့အားလုံးတွေ့တယ်၊မြင်တယ်။လူတိုင်းရဲ့စိတ်ထဲမှာနော်အတွင်းစိတ်လဲငြိမ်းချမ်းခြင်းအပြင်မှာသွားလာလဲငြိမ်းချမ်းခြင်း၊ငြိမ်သက်ခြင်းကလူတိုင်းရကြကြတယ်။ဒီလိုအခြေအနေမှာကျွန်တ
ပါတယ်เนาะ